ဒီကနေ့အငင်းပွားပွဲရဖြစ်နေတော့ဒီကနေ့အငင်းပွားပွဲရအတန်နေဆူညံနေတဲ့တကယ်ကိုလူညုံမှုအခါပွဲပေးနိုင်တဲ့ဒီကနေ့အငင်းပွားပွဲရအတန်နေဆူညံနေတဲ့တကယ်ကိုလူလားတဲ့ဤသူတွေရဲ့ဆန္ဒဤသူအတန်လွတ်တော်အတန်ဤသူဆန္ဒလွတ်တော်ဆန္ဒဆိုတဲ့စကားအမှန်တကယ်လားဖြစ်မယ်ဆိုရင်ဖွဲ့စည်းဖို့ခြေကားဦးလေးလုံးချောက်ဖို့အားလုံးပြင်ပေးကြဖို့တိုက်တွန်းရတဲ့ဒီနေ့ဘုရား